အားလုံးပဲမင်္ဂလာပါ AI နဲ့ဗီဒီယိုတွေဖန်တီးတဲ့သင်ခန်းစာ lesson 3ကနေပြန်လည်ကြိုဆိုပါရစေ။အလုံးနည်းနည်းများနေတာနဲ့ဗီဒီယိုနောက်ကျသွားတာတောင်းပန်ပါတယ်။ကျွန်တော်တို့ထုံးစံအတိုင်း AI နဲ့ဗီဒီယိုတစ်ခုကိုဘယ်လိုလုပ်ရမလဲဆိုတာ short video lesson တွေနဲ့လေ့လာကြရအောင်ဗျ။ AI နဲ့ဗီဒီယိုတစ်ခုပြုလုပ်နည်းဆိုတာထက် lesson တွေကိုလိုက်လေ့လာလိုက်လုပ်ကြည့်ရင်နဲ့ AI နဲ့ရင်းနှီးလာပြီးတော့နောက်ပိုင်းမှာကိုယ်ပိုင် idea တွေနဲ့ဗီဒီယိုတွေဖန်တီးလာနိုင်ဖို့ short video တွေကိုကြည့်ပြီးတော့လိုက်လုပ်ကြည့်ရအောင်ဗျ။ဒီကနေ့မှာပြုလုပ်ကြမယ့်ဗီဒီယိုကတော့ social media မှာမြင်တွေ့နေကြဖြစ်တဲ့ဗီဒီယိုတွေကို AI နဲ့ဘယ်လိုဖန်တီးကြမလဲဆိုတာလေ့လာကြည့်ရပါမယ်။ဒီလို AI နဲ့လုပ်ထားတဲ့ဗီဒီယိုတွေက view တွေကမြင်တဲ့အတိုင်းပဲဘာတွေဖြစ်ပြီးတော့ကို creation လုပ်နိုင်ရင်လုပ်နိုင်သလားအောင်မြင်ပြီးဝင်ငွေကောင်းတဲ့ဗီဒီယို niche တွေဖြစ်ပါတယ်။ဒီလိုဗီဒီယိုတွေကို free AI tool တွေအသုံးပြုပြီးတော့ဘယ်လိုလုပ်ကြမလဲဆိုတာဆက်ကြည့်လိုက်ကြပါမယ်။ဒီလိုဗီဒီယိုတွေဖန်တီးဖို့အတွက်အဆင့်5ဆင့်ရှိပြီးတော့ပထမဆုံးအဆင့်အနေနဲ့ပုံတွေထုတ်ဖို့အတွက် prompt တွေဖန်တီးမယ်။ပြီးရင်ရလာတဲ့ prompt တွေနဲ့ပုံတွေဖန်တီးပါမယ်။ပြီးရင်ရရှိလာတဲ့ပုံတွေကိုကျွန်တော်တို့ဗီဒီယိုအဖြစ်ပြောင်းလဲပြီးတော့ဗီဒီယိုတွေပြုလုပ်ပါမယ်။နောက်တစ်ဆင့်ကတော့နောက်ခံ sound effect တွေကျွန်တော်တို့ရှာပါမယ်။နောက်ဆုံးအဆင့်အနေနဲ့ဗီဒီယို edit ပြုလုပ်တဲ့အဆင့်ကိုကျွန်တော်တို့ပြုလုပ်ရပါမယ်။ဒီတော့ကျွန်တော်တို့တစ်ဆင့်ရှင်းသွားကြည့်လိုက်ကြပါမယ်။ကျွန်တော်တို့ prompt တွေကိုဖန်တီးဖို့ကိုလိုရှင်တဲ့နမူနာပုံစံလိုအပ်တဲ့အတွက် YouTube ထဲကိုဝင်လိုက်ပါမယ်။ YouTube ထဲကိုရောက်တဲ့အခါ search bar မှာကျွန်တော်တို့ Rain or Gain လို့ရိုက်ရှာလိုက်ပါမယ်။အဲ့ဒီခါမှာကျွန်တော်တို့လုပ်ရှင်တဲ့ဗီဒီယိုပုံစံဖြစ်တဲ့ဗီဒီယိုအမျိုးအစားတွေကြာလာပါမယ်။ကျွန်တော်တို့ဗီဒီယိုတစ်ခုကိုနှိပ်ကြည့်ပြီးတော့သူ့ရဲ့ channel ထဲကိုဝင်ကြည့်ပါမယ်။ view တွေက share ပါပဲ။ကျွန်တော်တို့ဗီဒီယိုတွေကတစ်ခုခုကိုနှိပ်ကြည့်ပြီးတော့ကိုကြိုက်တဲ့အနေအထားတစ်ခုကိုတွေ့ရင် screenshot ရိုက်လိုက်ပါမယ်။နောက်ဗီဒီယိုတစ်ခုကိုလည်းဒီတိုင်းပဲကိုလိုရှင်တဲ့ဗီဒီယိုပုံစံအနေအထားတွေ့ရင် screenshot ရိုက်လိုက်ပါ။ပုံ3-4ခုလောက်ရိုက်ပြီးရင်ရပါပြီ။ကိုကဗီဒီယိုထဲမှာလူပုံစံတွေကတစ်ခုတည်းလိုရှင်တယ်ဆိုရင်ဗီဒီယိုတစ်ခုတည်းကနေမတူညီတဲ့ shooter ကပုံ3-4ခုကိုရိုက်ပါ။ကျွန်တော်ကဥပမာပြပေးတာဖြစ်တဲ့အတွက်ဗီဒီယို2ခု3ခုကပုံတွေကိုရိုက်ပြပေးထားပါတယ်။ပုံလိုရိုက်ပြီးသွားရင်ကျွန်တော်တို့ prompt ထုတ်ခိုင်းဖို့အတွက် ChatGPT ထဲကိုသွားပါမယ်။ ChatGPT ထဲကိုရောက်တဲ့အခါဘေးနားမှာရှိတဲ့အပေါင်းလေးကိုနှိပ်ပြီးတော့ဝင်လိုက်ပါမယ်။ပြီးရင် photo ကိုနှိပ်ပြီးတော့ကျွန်တော်တို့ screenshot ရိုက်လာခဲ့တဲ့ကိုလို့ရှင်တဲ့ပုံတွေကိုရွေးပြီးတော့ upload လုပ်လိုက်ပါမယ်။ပုံလေးပုံ upload လုပ်တာမရလို့ဒီပုံကိုကျွန်တော်တို့ cancel လိုက်ပါမယ်။ကျွန်တော်တို့ပုံ3ခုပဲ upload လုပ်ပြီးတော့စာရေးရမယ့်နေရာမှာဒီပုံတွေနဲ့ဗီဒီယိုလုပ်ရှင်လို့ prompt ရေးပေးပါဆိုတော့စာကိုထည့်ပါမယ်ဒီစာကို copy ယူလိုက်တာပဲဖြစ်ဖြစ်ကျွန်တော်တို့ description မှာပဲဖြစ်ဖြစ်ထည့်ပေးထားပါမယ် comment မှာလည်းထည့်ပေးထားပါမယ် copy ယူပြီးတော့ထည့်လိုက်ပါပြီးတော့ရင်မြှားလေးကိုနှိပ်ပြီးတော့ရေးခန့်လိုက်ပါမယ်ခဏဆောင်ပါမယ်ကျွန်တော်တို့ပုံ3ခု upload လုပ်ထားတာဖြစ်တဲ့အတွက်ဓာတ်ပုံထုတ်ဖို့အတွက် prompt 3ခုနဲ့ video animation ပြုလုပ်ဖို့အတွက် prompt 3ခုကို ChatGPT ကနေထုတ်ပေးထားတာဖြစ်ပါတယ်။ကျွန်တော်တို့ပုံထုတ်ဖို့အတွက် prompt တွေရတဲ့အခါမှာပုံထုတ်တဲ့အဆင့်ကိုဆက်ပြီးတော့သွားကြပါမယ်။ကျွန်တော်တို့ပုံထုတ်ဖို့အတွက် Chrome လေးကိုဝင်လိုက်ပါမယ်။ Chrome လေးကိုရောက်တဲ့အခါ search bar မှာ KER လေးလို့ရိုက်ပြီးတော့ကျွန်တော်တို့ရှာလိုက်ပါမယ်။ဒီလို K ပုံစံ logo လေးနဲ့အပေါ်ဆုံးမှာတွေ့ရတဲ့ဟာကိုတွေ့ရင်တော့ဝင်လိုက်ပါမယ်။ကျွန်တော်တို့ဒီဘက်ဘေးနားလေးမှာရှိတဲ့ login ကိုနှိပ်ပြီးတော့ကိုယ့်ရဲ့ Google account တစ်ခုနဲ့ login ဝင်လိုက်ပါမယ်ကျွန်တော်တို့က free အသုံးပြုမှာဖြစ်တဲ့အတွက် login ကတော့ဝင်ပေးရမှာပဲဖြစ်ပါတယ်ဒီ AI ကပုံတွေထုတ်တာကအခုချိန်ထိအကန့်အသတ်မရှိထုတ်လို့ရနေသေးတာဖြစ်ပါတယ်ကျွန်တော်ထုတ်ကြည့်တာတော်တော်များများထုတ်လို့ရပါတယ်ဘေးကအစိမ်းလေး3ခုကိုနှိပ်ပြီးတော့ desktop site ကိုကျွန်တော်တို့ရေးထားလိုက်ပါဒီလိုပေါ်လာတဲ့အခါကျွန်တော်တို့ပုံထုတ်မှာဖြစ်တဲ့အတွက်ဒီအောက်နားလေးမှာရှိတဲ့ generate image ကိုနှိပ်ပြီးတော့ဝင်လိုက်ပါမယ်ဒီလိုပေါ်လာတဲ့အခါ prompt ထည့်ရမယ့်နေရာနဲ့ပုံထည့်ရမယ့်နေရာကိုတွေ့ရမှာပဲဖြစ်ပါတယ် prompt ထည့်ဖို့အတွက် ChatGPT ထဲမှာကျွန်တော်တို့ copy သွားယူပါမယ်
Share GPT ထဲကိုရောက်တဲ့အခါမှာပထမအဆုံးတွေ့တဲ့ prompt ကိုကျွန်တော်တို့ copy ယူလိုက်ပါမယ်ပထမဆုံး prompt 3ခုကပုံထုတ်ဖို့အတွက်ဖြစ်ပြီးတော့နောက်ထပ် prompt 3ခုက video animation အတွက်ဖြစ်ပါတယ် prompt ကိုကျွန်တော်တို့ patch ချလိုက်ပါမယ်ပြီးရင်ပုံထုတ်ဖို့အတွက် Share GPT ထဲမှာပထမအဆုံးပုံကဘာလဲဆိုတာတွားကြည့်ပါမယ်ဒီပထမဆုံးပုံကိုမှတ်ထားပြီးတော့အဲ့ဒီပုံကိုရွေးပြီးတော့ကျွန်တော်တို့ upload လုပ်လိုက်ပါမယ်ပုံရလာပြီဆိုရင်ဓာတ်ပုံ site အတွက်စာရဲ့ဘေးနားလေးမှာရှိတဲ့အပေါ်ကတစ်ခုကိုနှိပ်ပြီးတော့ကျွန်တော်တို့ဓာတ်ပုံ site ကိုရွေးပါမယ်ကိုလိုရှင်တဲ့ site ကိုရွေးပါတက်တော့လို့ site လို့ရှိရင်ကျွန်တော်တို့9:16ကိုရွေးပါ2:3လောက်ဆိုရင်လည်းအဆင်ပြေပါတယ်ကိုကြိုက်တဲ့ site ကိုရွေးပြီးတော့လုပ်လို့ရပါတယ်ကျွန်တော်ကတော့9:16နဲ့လုပ်ပြပါမယ် site ကိုရွေးပြီးသွားရင်တော့ generate ကိုနှိပ်ပြီးတော့ကျွန်တော်တို့ပုံကိုထုတ်လိုက်ပါမယ်ခဏဆောင်ပြီးရင်ပုံတွေထွက်လာပါပြီဒီ AI ကပုံထွက်တာလည်းမြန်ပါတယ်ကျွန်တော်တို့ကိုကြိုက်တဲ့ပုံကိုတွေ့ရင်ပုံကိုဖိထားပြီးတော့ပို့လာတဲ့ download image ကိုနှိပ်ပြီးတော့ပုံကို save လုပ်ရပါပြီကျွန်တော်တို့ prompt 1ကိုထုတ်ပြီးသွားတဲ့အခါမှာနောက်ထပ်ထုတ်ဖို့အတွက် prompt တစ်ခုကျန်ပါသေးတယ်ဒီတော့ Share GPT ထဲကိုပြန်သွားပြီးတော့ prompt 2ကို copy ယူလိုက်ပါမယ်ခဏဆောင်ပါcopy ယူပြီးသွားရင် Chrome ထဲက AI website ထဲကိုပြန်သွားပြီးတော့ server ကို patch ချလိုက်ပါမယ်ပြီးသွားရင် image site ကိုရွေးလိုက်ပါမယ်ပြီးရင် Share GPT ထဲကဒုတိယပုံကိုကြည့်ပြီးတော့အဲ့ဒီပုံကိုပဲရွေးပြီးတော့ upload လုပ်လိုက်ပါမယ်ပုံကို upload လုပ်ပြီးရင် generate ကိုနှိပ်ပြီးတော့ကျွန်တော်တို့ပုံကိုထုတ်လိုက်လို့ရပါပြီပုံရလာပါပြီကိုကြိုက်တဲ့ပုံကိုဖိထားပြီးတော့ကျွန်တော်တို့ download ချလိုက်ပါမယ်နောက်ဆုံးကြံတဲ့ prompt တစ်ခုကိုလည်းဒီပုံစံအတိုင်းပဲ Share GPT ထဲက prompt 3ကို copy ပြီးတော့ကျွန်တော်တို့ patch ချပြီးတော့ပုံတွေကိုထုတ်လိုက်ပါမယ်ပုံတွေရလာတဲ့အခါကိုကြိုက်တဲ့ပုံကိုရွေးပြီးတော့ download လုပ်လိုက်ပါကျွန်တော်တို့လိုချင်တဲ့ပုံတွေကိုရပြီးသွားတဲ့အခါမှာဓာတ်ပုံကနေဗီဒီယိုပြုလုပ်တဲ့အဆင့်ကိုဆက်ပြီးတော့သွားကြပါမယ်ကျွန်တော်တို့ဓာတ်ပုံကနေဗီဒီယိုကိုပြောင်းဖို့အတွက်ဒီ software လေးလိုပါမယ်ဒီတော့ Play Store မှာပဲဖြစ်ဖြစ် App Store မှာပဲဖြစ်ဖြစ် Pexpal လို့ရိုက်ရှာပြီးတော့ရှာထောင်းလိုက်ပါဒီ application ရလာတဲ့အခါမှာ app ထဲကိုဝင်လိုက်ပါမယ်ဒီလိုပို့လာတဲ့အခါမှာ cancel ကိုနှိုက်လိုက်ပါမယ်ဒါက Gmail account တစ်ခုအတွက်တရက်မှာ credit အခု60ရမယ်လို့ပြောတာပါဗီဒီယိုတစ်ခုလောက်ရင် credit 30ကုန်မှာဖြစ်တဲ့အတွက်တရက်မှာဗီဒီယို2ခုတော့ပြုလုပ်လို့ရမှာဖြစ်ပါတယ်ကျွန်တော်တို့ကအခုမှစဖွင့်ပြီးတော့အသုံးပြုတာဖြစ်တဲ့အတွက် credit အခု150ရှိပါတယ်ဗီဒီယို5ခုပြုလုပ်လို့ရမှာဖြစ်ပါတယ်ဒါပေမဲ့ပြဿနာမရှိပါဘူးကျွန်တော်တို့က Gmail account တွေဖွင့်ထားပြီးတော့တခြား Gmail account တွေနဲ့ free ဝင်သုံးလို့ရပါတယ်ဒါဆိုရင်ဆက်သွားကြည့်ကြပါမယ်ဒီအလဲက start ပုံလေးကိုနှိပ်ပြီးတော့ image to video ကိုနှိပ်ပြီးတော့ကျွန်တော်တို့ဗီဒီယိုပြုလုပ်ပါမယ်အလောင်းကိုနှိပ်ပါအလောင်းကိုထပ်နှိပ်ပါမယ်ကျွန်တော်တို့ပြုလုပ်မဲ့ပုံကိုရွေးရပါမယ်ကျွန်တော်တို့ဒီပုံကိုရွေးလိုက်ပါမယ်ဒီမှာ prompt ထည့်ရမယ့်နေရာကိုကျွန်တော်တို့တွေ့ရမှာပဲဖြစ်ပါတယ် prompt ကိုယူဖို့အတွက်ကျွန်တော်တို့ Share GPT ထဲကိုသွားပြီးတော့ဗီဒီယိုအတွက်ရေးပေးထားတဲ့ prompt ကို copy ယူလိုက်ပါမယ်ပြီးတော့ရင် app ထဲမှာ prompt ထည့်ရမယ့်နေရာမှာကျွန်တော်တို့ patch ချလိုက်ပါမယ်ပြီးတော့ရင် create ကိုနှိပ်ပြီးတော့ကျွန်တော်တို့ဗီဒီယိုပြုလုပ်လိုက်ပါမယ်ဒီအောက်ကလူပုံလေးကိုနှိပ်ပြီးတော့ဗီဒီယိုပြုလုပ်ထားတာကိုကျွန်တော်တို့ကြည့်ပါမယ်ဗီဒီယိုရလာပါပြီအဆင်ပြေလားဆိုတာကျွန်တော်တို့နှိပ်ကြည့်ပါမယ်ကျွန်တော်တို့5 second ဗီဒီယိုပြုလုပ်ထားတာဖြစ်ပါတယ်အဆင်ပြေတယ်ဆိုရင်နောက်ထပ်ပုံတစ်ခုကိုဗီဒီယိုလုပ်ဖို့အတွက်ပုံတစ်ခုကိုကျွန်တော်တို့ထပ်ရွေးပါမယ်ပုံကိုရွေးလိုက်ပြီးရင် prompt ထည့်ရမယ့်နေရာကိုရောက်လာပါပြီဒီနေရာမှာအကြံတစ်ခုပေးချင်တာရှိပါတယ်ကျွန်တော်တို့ Share GPT ကနေထုတ်ပေးထားတဲ့ prompt တွေကိုမသုံးချင်တော့ဘူးဆိုရင်ဒီအတိုင်းကိုလှုပ်ရှားစေချင်တယ်လို့အလွယ်တကူရေးထိလိုက်လို့ရပါတယ် Share GPT ကနေထုတ်ပေးထားတဲ့ prompt တွေကတစ်ခါတလေကိုလိုချင်တဲ့ motion ပုံစံလိုမျိုးမဖြစ်တဲ့အခါဒီတိုင်းရေးရှားပြီးထုတ်လိုက်လို့ရပါတယ်အင်္ဂလိပ်လိုရေးဖို့အတွက်အခက်အခဲဖြစ်နေရင်ကျွန်တော်တို့ Google Translate အကူအညီနဲ့ copy ယူပြီးတော့တန်းရေးလိုက်လို့ရပါတယ်โอเคကျွန်တော်စမ်းပြပါမယ်ဒီနေရာမှာသူတို့နှစ်ယောက်ကိုလက်သီးနဲ့ထိုးနေစေချင်တဲ့အတွက် they punch each other လို့ရေးပြီးတော့ကျွန်တော်တို့ create လုပ်လိုက်ပါမယ်ပြီးတော့ရင်ဗီဒီယိုကိုတွားကြည့်ကြပါမယ်โอเคဒီမှာဆိုရင်သူတို့နှစ်ယောက်တက်ခိုက်နေတဲ့ဗီဒီယိုကိုထုတ်ပေးထားတာဖြစ်ပါတယ်နောက်ထပ်ပုံတွေကိုလည်းဗီဒီယိုအဖြစ်ပြောင်းလိုက်ပါမယ်ကျွန်တော်တို့နောက်ထပ်ပြုလုပ်မဲ့ပုံကိုထပ်ပြီးတော့ရွေးလိုက်ပါမယ်ဒီတစ်ခါတော့ Share GPT ကနေပြုလုပ်ပေးထားတဲ့ prompt ကို
ပြုလုပ်ပြပါမယ် ChatGPT ထဲက prompt 2ကို copy သွားယူလိုက်ပါမယ်ပြီးတော့ရင် paste ချပြီးတော့ကျွန်တော်တို့ video create ပြုလုပ်လိုက်ပါမယ်ဗီဒီယိုကိုစီးကြည့်လိုက်ပါမယ် Okay တခြားပုံတွေကိုလည်းဒီနေ့အတိုင်းပဲဗီဒီယိုလုပ်လိုက်ပါမယ် ChatGPT ကထုတ်ပေးထားတဲ့ prompt ကိုသုံးပြီးတော့ဗီဒီယိုပြုလုပ်တာပဲဖြစ်ဖြစ်ကိုဖြစ်စီရှင်တယ်လို့ရေးပြီးတော့ဗီဒီယိုပြုလုပ်တာပဲဖြစ်ဖြစ်ကျွန်တော်တို့ဗီဒီယိုတွေကိုပြုလုပ်လိုက်ပါမယ်ဒါတွေအကုန်ပြီးတော့ရင်ကျွန်တော်တို့ပြုလုပ်ထားတဲ့ဗီဒီယိုတွေကို download ဖို့အတွက်ဗီဒီယိုရဲ့အောက်နားလေးမှာရှိတဲ့ဒီမြှားလေးကိုနှိပ်ပြီးတော့ဗီဒီယိုတစ်ခုချင်းကိုကျွန်တော်တို့ download ချလိုက်ပါမယ်ဗီဒီယိုတွေအကုန်လုံးကို down ပြီးတော့ရင်ရပါပြီသူတို့ပေးထားတဲ့ criteria လည်းကုန်သွားပြီကိုကလည်းဗီဒီယိုထပ်ထုတ်ရှင်သေးတယ်ဆိုရင်ဒီအပေါ်က setting ပုံစံလေးကိုနှိပ်ပြီးတော့ account ထဲကိုဝင်လိုက်ပါအောက်မှာရှိတဲ့ logo ကိုနှိပ်ပြီးတော့ထွက်လိုက်တယ်ဆိုရင်ပဲတခြားကိုယ် account တစ်ခုနဲ့ login ဝင်ပြီးတော့နောက်ထပ်ဗီဒီယိုတွေကို create လုပ်လို့ရပါပြီ okay ကျွန်တော်တို့လိုချင်တဲ့ဗီဒီယိုတွေလည်းရပြီဆိုရင် sound effect ရှာတဲ့အဆင့်ကိုဆက်ပြီးတော့ဆက်သွားကြည့်လိုက်ကြပါမယ်ကျွန်တော်တို့ဒီဗီဒီယိုနဲ့လိုက်တဲ့ sound effect ကိုရှာဖို့အတွက် Google Chrome မှာ Pixel Bay လို့ရိုက်ရှာလိုက်ပါဒီလိုကြလာရင်အပိုဆုံးမှာတွေ့တဲ့ website တွေကိုဝင်လိုက်ပါပြီးတော့ရင်ပုံမှာရှိတဲ့အတန်းလေးကိုဆွဲကြည့်ပြီးတော့ sound effect ဆိုတဲ့စာကိုနှိပ်လိုက်ပါမယ်ပြီးတော့ရင်ရိုက်ရှာရမယ့်နေရာမှာ cross sharing ဆိုပြီးတော့ရိုက်ရှာလိုက်ပါမယ်ဒီဘေးနားမှာရှိတဲ့ play button လေးကိုနှိပ်ပြီးတော့ဖွင့်ကြည့်ပါကိုလိုချင်တဲ့အတန်တွေ့ရင်ဘေးနားအများလေးကိုနှိပ်ပြီးတော့ download လုပ်လိုက်ရင်ရပါပြီဒီတော့နောက်ဆုံးအဆင့်ဖြစ်တဲ့ video edit ပြုလုပ်တဲ့အဆင့်ကိုဆက်ပြီးတော့တွားကြည့်ကြပါမယ်ဗီဒီယိုကိုပြုလုပ်ဖို့အတွက် ensure တွေကိုဝင်လိုက်ပါမယ်ဗီဒီယိုကိုနှိပ်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့ဝင်လိုက်ပါမယ်ကိုပြုလုပ်ထားတဲ့ဗီဒီယိုတွေကို select ပြီးတော့ project တွေကိုဝင်လိုက်ပါဒီအောက်မှာရှိတဲ့ ensure logo လေးကိုကြက်ချီခက်ကိုနှိပ်ပြီးတော့ကျွန်တော်တို့ဖြတ်လိုက်ပါကြွညာလေးတော့နည်းနည်းကြည့်အောင်မဖြစ်ပါတယ်ပြီးတော့ရင် backspace logo ကိုအုပ်ဖို့အတွက်ကျွန်တော်တို့ text တွေကိုဝင်ပြီးတော့ကျွန်တော်တို့ရဲ့ channel name နဲ့ဘောကနေအုပ်လိုက်ပါမယ်ဒီအစိမ်းရောင်လေးကိုဗီဒီယိုအဆုံးထိဆွဲပေးလိုက်ပါမယ်ပြီးတော့ရင်နောက်တစ်ဆင့်အနေနဲ့ sound effect ထည့်ပါမယ်ကျွန်တော်တို့ down လာခဲ့တဲ့ sound effect ကိုယူဖို့အတွက် music ကိုနှိပ်ပြီးတော့ my music ထဲက down ထားတဲ့ sound effect ကိုရွေးပြီးတော့ယူထည့်လိုက်ပါမယ်ဒါဆိုရင်ပဲတော်တော်အဆင်ပြေနေပါပြီ sound effect ကတိုးနေတယ်ဆိုရင်အတန်ကိုနှိပ်ပြီးတော့ကျွန်တော်တို့ duplicate ကိုနှိပ်ပြီးတော့ပေါ်လိုက်လို့ရပါတယ်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့အဆင်ပြေပြေနဲ့ပြုလုပ်ခဲ့ပြီးပဲဖြစ်ပါတယ် export ကိုနှိပ်ပြီးတော့ဗီဒီယိုကိုသိမ်းလိုက်ရင်ရပါပြီပထမဗီဒီယိုတစ်ခုတစ်ခုဆက်ဆက်လို့ရှင်းမှာခက်ခဲတွေ့နိုင်ပေမဲ့တစ်ခုတစ်ခုပြုလုပ်ပြီးသွားရင်တော့တော်တော်လေးမြန်လာမှာပါဒီလိုဗီဒီယိုလေးတွေပြုလုပ်ပြီးကိုယ့်ရဲ့ channel မှာစတင်ပြီးဗီဒီယိုတွေဖန်တီးလို့ရပါပြီအဆင်ပြေကြပါစေဗျ AI နဲ့ဗီဒီယိုပြုလုပ်နေတွေနည်းပညာနဲ့ပတ်သက်တာတွေဝင်ငွေ channel တွေကိုဆက်ကြည့်ဖို့အတွက် channel ကို subscribe လုပ်ပြီးတော့စောင့်ကြည့်လို့ရပါတယ်ဗီဒီယိုတွေဖန်တီးပြီးဝင်ငွေတွေအများကြီးရှာနိုင်ကြပါစေနောက်ထပ်ဗီဒီယိုတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်